မေကလာပါဒီနေ့ပြတ်ခဲ့ပါကျွန်တော် live ကိုတက်လာပေးတာကမိဘကြီးကိုပေါ့တပါဗျာအမေရိကန်တည်းထူးလေးတပုတ်ရှိတဲ့အတွက်ကြောင့်ကျွန်တော်တက်လာတာဖြစ်ပါတယ်အဲ့အတွက်ကြောင့်မိဘကြီးကိုပေါ့တပါလေးလည်းအမေရိကန်တည်းဒီနေ့တက်လာတဲ့တည်းတဲ့ပတ်သက်ပြီးတော့ပါအားလုံးစိတ်ဝင်စားလိုက်ပဲလို့ဒါကျွန်တော်ယုံကြည်ပါတယ်အားလုံးလည်းမျှော်လင့်နေပဲလို့ယုံကြည်ပါတယ်အဲ့အတွက်ကြောင့်ကျွန်တော်တို့ဒါကျွန်တော်တက်လာတာဖြစ်ပါတယ်အမေရိကန်တည်းကတော့ဗာတက်လာလဲဆိုလို့ရှိရင် truck ကလုံးချက်ခံရတယ်ဆိုတော့တည်းကတက်လာတယ်နော်ဒီရွေးကောက်ပွဲလုပ်တဲ့အချိန်ပါအဲရွေးကောက်ပွဲအတွက်ကိုပေါ့တော့မဲဆွယ်နေတဲ့အချိန်မှာပဲအဲ truck ဟာလှုပ်ချက်ခရရဲဆိုတော့သတင်းတူးတက်လာပါတယ်ဒါပေမဲ့ truck ကမသေးဘူးလို့လည်းပြောတယ်တော်တော်လေးကတ်ကောင်းတော့ပေါ့တော့အဲ့တရေတဲ့ပတ်သက်ပြီးတော့ပါဒါကြောင့် live တက်လာတာဖြစ်ပါတယ်နော်โอเคโอเคကျွန်တော်တို့ကြည့်ရအောင်ထိုင်းသတင်းမှာလည်းဒီရပဲနော်ထိုင်းနိုင်ငံရေးရသတင်းတွေပါလေဒီအကြောင်းအရာတွေပဲပေါ့တော့အခုဒါကျွန်တော်တို့ဒီပတ်သက်ပါအားလုံးကဒီသတင်းတွေကြီးပဲတောက်လျှောက်သွားနေတာကိုဒါကျွန်တော်တွေ့ရပါတယ်တရားနဲ့ခုနှစ်ယောက်မင်္ဂလာပါအားလုံးကျေးဇူးတင်ပါတယ်เนาะဒီ Facebook ထဲမှာ TikTok ထဲမှာရှိတဲ့ပြီးပါကြီးကိုပေါ့တပါတယ်အားလုံးအဲ့တော့ဒီနေ့လူမှုကွန်ရက်ပေါ်မှာဟလာ Asia News တွေမှာရောနိုင်ငံတကာသတင်းတွေမှာရောမီဒီယာတွေမှာရောရေပန်းအစားဆုံးသောသတင်းတပုတ်ဖြစ်နေတာကတော့ American သမ္မတဟောင်း Donald Trump မဲဆက်ပွဲမှာတနက်နက်ပြစ်ခတ်ခံရတဲ့သတင်းဖြစ်ပါတယ်ခဗျပြစ်ခတ်ခံရတယ်ဆိုတော့တီလားဆိုတော့လည်းမသိပါဘူးเนาะအဲ့ဒါလေးတွေဘယ်လိုပုံစံရှိတယ်လဲဆိုတော့အခုဒါကျွန်တော်တို့ဒါဆက်လက်ပြီးတော့မှမျှဝေသွားမှာဖြစ်ပါတယ်เนาะအဲ့တော့ဒီနေ့မနက်မှာဂျပန်အစားဆုံးတဲ့လူမှုကွန်ရက်ပေါ်မှာအပြန့်နှံ့လာတဲ့သတင်းတပုတ်ကအမေရိကသမ္မတဟောင်းဒေါ်နယ်ထရိုက်ရဲ့မဲဆက်ပွဲမှာတနက်ပစ်ခတ်ခံရတဲ့သတင်းဖြစ်တယ်လို့တနက်ပစ်ခတ်မှုဖြစ်ပွားပြီးတဲ့နောက်ပိုင်းမှာလူ၂ယောက်သေဆုံးခဲ့တယ်လို့သိရပါတယ်ခင်ဗျာဒေါ်နယ်ထရန့်ရဲ့မျက်နှာပေါ့နော်ဘယ်မှာထိတော့တယ်လဲဆိုတော့ဒေါ်နယ်ထရိုက်ရဲ့မျက်နှာညာဘက်အချမ်းမှာဒါသွေးစီးကြောင်းနေဒါဖြစ်သွားတယ်လို့ဒါကျွန်တော်တွေ့ရပါတယ်အသက်အန္တရာယ်ရှိတဲ့ထိခိုက်မှုတော့မရှိခဲ့ဘူးလို့ဒါကျွန်တော်သိရပါတယ်အဲ့တော့ပြောမယ်ဆိုလို့ရှင်တော့ဟိုဖျားမားတယ်ပေါ့နော်တကြားဖျားမားတယ်ကံကောင်းတယ်လို့ပဲဒါကျွန်တော်တို့ပြောမှာပဲ Pennsylvania ပြည်နယ်မှာလှုပ်တဲ့မဲဆွယ်ပွဲဖြစ်ပါတယ် American မှာရှိနေတဲ့ Pennsylvania မှာလှုပ်တဲ့မဲဆွယ်ပွဲဖြစ်ပါတယ်အဲ့မှာတော့စကားပြောနေတာစကားပြောနေတဲ့အခါမှာနစ်မြုပ်ပြီးတော့ပေါ့နော်ပြည်သူလူထုတို့ကစကားပြောနေတဲ့အချိန်အတွင်းမှာပဲရုပ်တရက်တနက်တန်နေထွက်ပေါ်လာတာပဲဖြစ်ပါတယ်နော်အဲ့တော့အခြေအနေအရပါနော်လုံခြုံရေးပြီးတဲ့အဖွဲ့တွေကဒေါ်နယ်ထရန့်ကိုအမြန်ဆုံးဝန်ရံကာကွယ်မှုပေးခဲ့ကြပါတယ်ဟောပြောနေတဲ့စင်ပေါ်ကနေပြီးတော့မှဘေးကင်းရကိုအောင်မြင်စွာနဲ့ခေါ်ဆောင်သွားနိုင်ခဲ့ကြပါတယ်လို့သိရပါတယ်အဲ့တော့ဒေါ်နယ်ထရန့်ကသူကသူ့ရဲ့ပုံစံလည်းသိတယ်မလားသူကသွေးအေးအေးနဲ့သူကအဲ့လေသူကအပြောပိုင်းမှာသူအရင်အေးတယ်သူ့ရဲ့ပုံစံလေးကသူကအဲ့လိုသူကပြောနေတဲ့အခြေအနေမှာပဲသူ့ကိုထောက်ခံတဲ့လူအုပ်ကြီးကိုမျက်နှာပေါ်မှာသွေးစီးကြောင်းနေကြာကနေပြီးတော့မှလက်သီးလက်မောင်းတန်းပြခဲ့တာဖြစ်ပါတယ်လို့ဒါကြောင့်သိရပါတယ်ပြောချင်တာတကွဟိုဘယ်လိုပြောပလဲနောက်မဆုတ်ဘူးရှေ့ဆက်သွားကြပဲเนาะနောက်မဆုတ်ဘူးလို့ရှေ့ဆက်သွားကြပဲလို့သိရပါတယ်နေရွက်လို့လည်းသိရပါတယ်သတင်းတွေကတော့ဟုတ်တယ်တောက်လျှောက်ပြန်လာတာเนาะအဲ့တော့တနက်နဲ့ပြစ်ခတ်ခံရတဲ့သူလို့ယူဆရတဲ့သူတွေကတော့အနီးအနားမှာရှိတဲ့တယောက်ကမာယုံမီပြစ်ခတ်ခံရပြီးတော့မှသိဆုံးသွားတယ်လို့လည်းဒါကျွန်တော်တို့သိရပါတယ်เนาะအဲ့တော့အခုထိသိရတဲ့အခြေအနေဘာတွေဆက်ဖြစ်မလဲဆိုတော့အတိအကျတော့လောကတော့မသိကြသေးဘူးတချို့သောသူတွေကလည်းအဲ့တော့ Donald Trump ဟာ2024ခုနှစ်မှာ American သမ္မတယူကောက်ပွဲမှာ Republican Party ဘက်ကနေပြီးတော့မှသမ္မတလောင်းမှာတစ်ပြေးနေပါတယ်ပြီးတော့မှဒီတနင်္လာနေ့မှာပြုလုပ်မဲ့ဒီ American မှာရှိနေတဲ့ပြည်နယ်တွေတခုချင်းတခုစီဇင်းစီတိုင်းမှာလဲဟလာ Republican အမျိုးသား Convention မှာလဲသမ္မတလောင်းအဖြစ်တရားဝင်ရွေးချယ်ခံရပွဲရှိတယ်လို့လဲသိရပါတယ်အဲ့တော့ American သမ္မတ Joe Biden ကတော့ Trump ရဲ့တနက်ပြစ်ကတ်ခံရမှုတရင်ကြားတယ်ဆိုတဲ့အကြောင်းရယ်နောက်မြန်ဆန်တဲ့လုံခြုံရေးတွေကိုချီးကျူးပါတယ်အရင်ကောင်းတယ်သူတို့ American အချင်းချင်းလဲဒီမှာနိုင်ငံရေးလောကအကြောင်းအကျိုးပြောပြမယ်เนาะကျောင်းမြန်မာနိုင်ငံမှာအဲ့ဒီအချက်လက်လေးတွေနည်းနည်းလေးတော့သတိထားရအောင်နိုင်ငံကြီးသားပြည်သားတဲ့နိုင်ငံကြီးသားပြည်သားတဲ့ဒီကျွန်တော်တို့နိုင်ငံရဲ့အခြေအနေတွေကိုကျွန်တော်တို့တွေ့ရမလားဂျိုးဘိုက်တန်ဒီသတင်းကိုကြားတယ်နော်အမေရိကန်ဂျိုးသမ္မတဂျိုးဘိုက်တန်လက်ရှိဖြတ်တန်းနေတဲ့ဂျိုးဘိုက်တန်ထရက်ရဲ့အကြောင်းသူကြားတယ်ကြားတဲ့အခါမှာနော်ထရက်ကိုလုံခြုံရေးပေးတဲ့
လူတွေကိုသူချက်ချက်သူချီကျူးတယ်။နော်လုံချိုးကြီးပေးတဲ့သူတွေကိုသူချီကျူးတယ်။အကြမ်းဖက်မှုတွေအတွက်နေရာမရှိကြောင်းလည်းပြောဆိုခဲ့တယ်။တွေ့တယ်နော်။ဒါပဲကျွန်တော်တို့ကကျိုးဝိုင်းထဲမှာကျိုးဝိုင်းထဲကအနေအထားပဲ။နော်။ကျန်တဲ့လူမှုရေးကိစ္စတို့ကျန်တဲ့တယောက်နဲ့တယောက်တူနဲ့တူပြောကြမှုကိစ္စတော့ပုံမှန်တိုင်းပြန်သွားတယ်။အဲ့ဒါနိုင်ငံကြီးသားပြည်သားတဲ့နိုင်ငံသားတွေရဲ့စိတ်ဓာတ်ပဲ။နော်။စိတ်ဓာတ်ပဲ။အနေအထားပဲအဲ့ဒါကိုကျွန်တော်တို့တွေကဟိုဘယ်လိုပြောမလဲဟိုအဲ့ဒီစိတ်ထားတွေကကောင်းတယ်လို့ပဲဒါကျွန်တော်အကြံပြုပြစေနော်အကြံပြုပြစေကျွန်တော်မြန်မာနိုင်ငံမှာလည်းထိုလိကောက်ပဲအခုလောလောဆယ်အကြပတ်စစ်ကောင်စီဘယောက်လာရဆိုတာဒါကျွန်တော်တို့ရဲ့ပြိုင်ဘက်ပဲကျွန်တော်လူရဲ့မျိုးဆက်တစ်တည်းရဲ့ပြိုင်ဘက်နော်ဒီအချက်လက်တွေမကောင်းဘူးဒီချက်လက်တွေမကောင်းဘူးဒီချက်လက်တွေမကောင်းဘူးကျွန်တော်တို့ကအကောလောကတောက်ထောက်ပြီးတော့မှရီးရီးလဲလဲခြားပြပြီးတော့မှပြောဆိုကြတဲ့ကာလဖြစ်တယ်ဟုတ်တော့ဟုတ်တော့ဒါအဲ့လိုပြောအဲ့တော့ဟိုဘယ်လိုပြောမလဲနိုင်ငံကြီးသားပြည်သားတဲ့စိတ်ကိုပဲကျွန်တော်တို့ရတောင်းလျှောက်ကမွေးဖို့အတွက်ကိုဒါကျွန်တော်တို့အကြံပြုချင်ပါတယ်မကောင်းတဲ့လူကသူ့ရဲ့မကောင်းတဲ့စရိတ်အတိုင်းသွားမှာပဲအဲအဲ့ဒါလေးအဲ့တော့ထားပါတော့အမေရိကဒီပါအဲ့ဒီပါ track တန်းတန်းပြစ်ကတ်ခဲ့ရတဲ့နေရာပေါ်မှာရဟတ်ယင်တွေပြန်တန်းတယ်လက်ရှိအချိန်မှာကတော့တော့အဲ့နာမှာအခုလုံခြုံရေးတွေအဖွဲ့ဝင်တွေတော်တော်များများအခုရောက်ရှိသွားပြီလို့ဒါကျွန်တော်သိရပါတယ်အဲ့တော့ Biden ဟာသူ့တက်စွမ်းဆောင်နိုင်တဲ့သူကိုနေရာဖယ်မပေးကြရင်ဒီမှာအဖိုးကြီးနှစ်ယောက်အကျိတ်နဲ့ရှင်ပြန်ရမယ်ပွဲတစ်ခုလို့ဒါကျွန်တော်တို့ပြောလို့ရပါတယ်အဲ့တော့အခြေအနေရကတော့စိတ်ဝင်စားစရာကောင်းပါတယ်ကဲအဲ့ဒီအနေအထားတစ်ခုကိုရွေးချယ်လို့သွားပါတယ်အဲ့တော့အရန်ကောင်းတဲ့တရင်လို့ဒါကျွန်တော်တို့ပြောလို့ရပါတယ်เนาะအဲ့တော့မြန်မာနိုင်ငံအနေနဲ့ကတော့မြန်မာနိုင်ငံအခြေအနေရဲ့တရင်လေးတွေကိုကျွန်တော်နည်းနည်းလေးဖြည့်ဆွတ်လိုက်ပါမယ်ရှမ်းပြည်နယ်မြောက်ပိုင်းဘက်မှာကုန်းသွင်းလမ်းကြောင်းတွေကပိတ်တဲ့အနေအထားတစ်ခုရောက်သွားတယ်လို့လည်းသိရပါတယ်။နောက်မိုးကုန်းနဲ့မန္တလေးခြားတွေတဲမှာလည်းစစ်ပေးရှောင်းတွေပိတ်မိနေတဲ့အနေအထားတစ်ခုအသွင်ပြုံရောက်ရှိနေတယ်လို့သိရတဲ့အပြင်မိုးကုန်းမြို့မှာလည်းဒါကျွန်တော်တို့မြို့ရင်းတိုက်ပွဲတွေကတောက်လျှောက်ပြင်းထန်လည်းရှိနေတယ်ဆိုတဲ့အနေအထားရှိပါတယ်လို့ဒါကျွန်တော်တို့ပြောပြချင်ပါတယ်နော်။ Okay ။အဲ့တော့မြန်မာနိုင်ငံမှာလည်းတရင်းညာတော့တောက်လျှောက်ပဲနောက်ပြမဟိုရခိုင်ပြည်နယ်မှာဆိုလို့ရှိရင်လည်းဘလို့အခြေအနေတွေဘလို့အနေအထားတွေဆက်သွားမလဲဟလား။ငါပလီမှာဟိုတယ်ရီရီစော့တွေဟာလာအများကြီးပဲသိမ့်နိုင်တာတွေပြတာနိုင်ခဲ့တာတွေရှိခဲ့ပါတယ်ဒါပေမဲ့ဘလို့အလားလာနဲ့ရှိအလားမဲ့အနာကက်ကိုဘလို့ဆက်သွားမလဲဘယ်အနေထားဘယ်လမ်းစဉ်တွေကိုဘလို့သွားမလဲဆိုတဲ့အရာတွေအားလုံးကိုကျွန်တော်တို့တွေကစောင့်ကြည့်ရအောင်မှာဖြစ်ပါတယ်လို့နော်အဲ့ဒါမျိုးအဲ့တော့ကျွန်တော်တို့မြန်မာပြည်သူပြည်သားတွေရဲ့အဲဘဝမှာအုံနောက်ကိုအများများလေးကျွန်တော်တို့ဟိုဘလို့ပြောပြမလဲအလုတ်ပေးရတော့မယ့်အချိန်ရောက်လာပြီတနက်ပြစ်တဲ့လူကိုဖမ်းရပါပြီတဲ့ကိုကျော်စိုးကနေပြီးတော့မှပြောပြတာဟုတ်ပါတယ်တနက်ပြစ်တဲ့လူကတော့တခါတည်းဖမ်းမိရပါပြီညံပါတယ်သူကတနက်ပြစ်တာအဲ့လူသူတိတယ်တဲ့ truck ကလေသူကတိတယ်တဲ့ကွာသူကတိတယ်သူကတို့ကြည်နေတာကြည်နေအမေသူကကြည်နိုင်လေတိတယ်သူကပြောတဲ့ချက်သူကဆက်ပြောတယ်နော်သူတတိယတော့ပြောင်းသလားမမင်းနဲ့သူကအဲ့သူ့ပြစ်မဲ့သူသူတွေးရတယ်နော်သူကတွေးရတယ်အဲ့တွေးရတာဒါပေမဲ့သူပြောတဲ့ချက်သူကဆက်ပြောနေတာအဲ့လိုမျိုးတတိထားမိတာပေါ့နော်အဲ့ဒါပါလဲဆိုစိတ်နဲ့ကိုယ်နဲ့ကတ်တယ်လို့ပဲသူပြောမှာအဲပြီးလဲပြောဟုတ်အဲ့လိုတနက်နဲ့ပြစ်တဲ့အဟာလဲထီလဲတီရောချက်ချင်းပဲဘေးနားမှာလုံချုံရေးတွေလုံချုံရေးကောင်းတယ်ပေါ့နော်လုံချုံရေးအရန်ကောင်းတယ်အနေထားမျိုးတွေ့ရပါတယ်အဲ့တော့ဟိုတယောက်နဲ့တယောက်တူနဲ့တူအရန်စိတ်ဝင်စားကြတယ်တွေ့လားအာဂျိုးပိုင်တန်ကလဲ try ရဲ့သတင်းကိုကြားကြားပြီးချင်းမှာလုံချုံရေးတွေကိုချီချူးစကားတွေပါချက်ချင်းသူပြောတာတွေ့လားဒိန်အတိကြတာကတော့ truck ကတော့အမေရိကန်မှာဒီပုံစံတိုင်းဆိုလို့ရှိရင်တော့လက်ရှိအနေအထားလူဦးရေတော်တော်လေးเนาะစိတ်ဝင်စားမှုအများဆုံးရသွားနိုင်တဲ့အနေအထားတစ်ခုဒါကျွန်တော်တို့တွေ့နေရပဲဒီအနေအထားမှာဆိုเนาะနောက်မိဘညီကိုမောင်တို့မှာเนาะဒီအနေအထားဆိုလို့ရှိရင်ဒါအနေအထားစိတ်ဝင်စားမှုတော်တော်လေးရေပန်းစားမှုအနေအထားတစ်ခုဒါကျွန်တော်တို့ရသွားနိုင်တဲ့အနေအထားဖြစ်နေတဲ့အနေအထားတစ်ခုကြောင့်တော့သုံးသပ်လို့ရတယ်เนาะအဲ့တော့အဲ့လိုပဲမိဘညီကိုမောင်တို့မှာမြန်မာနိုင်ငံတခုတည်းမဟုတ်ဘူးเนาะတကယ်ဒိတ်ဒိတ်ကျန်နိုင်ငံကြီးတွေမှာတော့ဒီလိုတွေရှိတယ်ဒီအနေအထားတွေရှိတယ်ဒါပေမဲ့ပြောချင်တာပြည်သူချားတဲ့ဘက်သွားရတယ်လေပြည်သူချားတဲ့ဘက်သွားရတယ်ပြည်သူချားတဲ့ကိုဖျက်ချောက်ရတယ်မြန်မာနိုင်ငံမှာရှိနေတဲ့မယောင်လိုက်လို့ဟလားပြည်သူချားတဲ့လည်းမသွားเนาะပြည်သူလူထုချားတဲ့မလာရဲပဲနဲ့ तू ကအညွန့်ကူးစားချင်တာမယောင်လိုက်ရဲ့အကျင့်อ่ะเนาะ तू ကတော့လွန်သွားပြီအကြပဲစစ်ကောင်စီမယောင်လိုက် तू ပြည်သူချားတဲ့လည်း तू မသွားရဲဘူးပြည်သူလူထုခြားတယ်လဲ तू မလာရဲဘူးကချင်ကရားကရင်ချက်ပမောင်မော်ရခိုင်ရှမ်းခြားတယ်လဲ तू မလာရဲပဲနဲ့ तू ကအမလေးအညွန့်ခူးစားကျင်သေးတယ်ပြောကျင်တာ तू လက်နက်အားကိုးပြီးတော့မှ तू က
ตัวอาณาเต็มเลยแล้วเนี่ยอากูบีโรมาช่วยก้าวไปตุลาเมย์เอริยานี่มาตัวพิจารณาเลยยารีอาลองตัวอันยุนิคูซาเจเนี่ยกลีเรียกงตีนี่ยามานั่งมาชินี่เนี่ยกลีเรียกงตีนี่เนี่ยลูจิเรียกขนาดท่าเราเชษฐศิกากลีเรียกขนาดท่าเราอ่าสอเชษฐศิกากลีเรียกเชษฐศิกาลูจิเรียกขนาดท่าเราช่วยเอาตอนนี้มาพาวงเกเรฮัลล่าตั้งงานเราเรียกขนาดท่าเราอ่ะว่ากลีเรียกไฟนี่นะไม่ยาวเลยเนี่ยยามานั่งแกอันนี้ท่าจ้าเจ้าหนูเรียนสี่ดีเนี่ยลุงเงยดีเนี่ยลุงเงยดีเนี่ยไม่เอาอะไรเนี่ยเราเย็นที่นี่ด่าอย่ามาในเงี้ยอันนี้ท่าอากูแต่อามาน้ำย่อยอะไรไปเนาะอามาน้ำย่อยอะไรไปเดี๋ยวบาร์เด็กบาร์เลยอากูอะไรเปียวเปียวเนี่ยไม่เอาอะไรวะไม่เอาอะไรเงี้ยลึกกว่าเดียวอ่ะเตะเป่าเลยดีละเนาะเตะเป่าเลยดูแล้วเด็กอันนี้ท่าเรียอาลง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 อ่ะอะไรดูเว้ยเดี๋ยวเขาจะได้ขี่ตัวไล่ยีดีแล้วเนี่ยนี่พ่อพ่อตาดีไว้ดีกิจการเดี๋ยวอารมณ์อะไรนี่ไม่เอาอะไรหนูจีวะชนะอะไรกันเราชอบไปดูจีวะชนะอะไรหลังสิเนี่ยอะไรไปเนาะอะไรอะไรดีแต่จะน้องตุยอะไรแล้วไม่เอาอะไรอันนี้อ่ะท่าเขมียอันตัดจีนี่วิ่งลงไปแต่จะน้องเปียกจะมาเลยเนาะเขมียเนี่ยลุงเงี้ยมีอุจจาระติดเนี่ยยังพี่นี่ละไม่ใช่บุล่ะลีนี่รอไม่เอาอะไรเนาะเลี้ยนี่เราลงยามเช็ดดีนะฮัลโหลลุงเงี้ยดีเนี่ยสกามยาไล่ตายดารีเนี่ยสกามยาไล่มีเพียงดีดารีเนี่ยสกามยาไล่ฮัลโหลอะไรมิวอากูกลีดีเนี่ยสกามยาเมียนี่ละเลี้ยนี่เราลงแต่กูก้าวเสียชีเดลูกถ้าจะนรกตัวเดลูกยาแต่กูก้าวยาสันเนี่ยนี่ถ้าดูถ้าจะนรกตัวยาบาลเลือกไปถ้าจะนรกเบียจะมาอะไรมิวมาไหนเงี้ยมิวมาไหนเงี้ยเฉียนี่ไม่เอาอะไรอะ generation สี่กลีดีเนี่ยตัวเลวิทูเนี่ยเนาะไม่เอาไรจะรู้เช่นสิไม่เอาไรว่าพนักชั้นเราทูวีด้วยแล้วมันตื่นเนาะพี่มาสโลเชนเนาะยันอะไรผู้ยองนี่เราไม่เอาไรเนาะผู้ยองนี่เราไปตัวก็ลงทูจีเลยตัวเราเอากระเสตาลีทูจีเลยเนาะตัวเราเอากระเสตาลีทูจีเลยชิการตาตาลีทูจีเลยเตยมูลีทูจีเลยก็เบาเต่าทูจีเลยนี่มันนั่นมันนั่นเจ้าเนี่ยมันเชื่อมใจมึงตัวแต่ว่าเบาละนี่มันนั่นมันนั่นเจ้ามันเนี่ยมันเชื่อมใจมึงเนาะเจ้าจีนายงานจีด้าปีด้าเนี่ยนายงานเนี่ยสิ่งเด็กกูอยู่ว่าแต่ว่าเบาละอะกูทรัคกันลูกจะแค่เนี่ยทะเลกูจูบไปเดียวเช่นจ้าเนี่ยขับมาด้วยเปล่าลูกอยู่ยี่หูชิจูเรศกาลีเช่นเปียวเลยเนาะเช่นแม่ตอนนี้ทุกอย่างมือเช่นเราเลยด้วยล่ะยามานายงานมานี่แต่ข้าเดลิจ้าลูกเชียงกินปีเนี่ยมาพิพิจนี่เดียตอนนี้เลยไม่เอาเลยไม่ติดเชียงยาวสาวเนี่ยด้วยล่ะแต่ข้าจะรู้สิ่งกับเชียงปีเนี่ยมาพิพิจได้ตอนนี้ไม่เอาเลยไม่ติดเชียงยาวสาวเนี่ยยามานายงานมานี่ข้าจะรู้สิ่งเชียงปีเนี่ยมาพิพิจได้ตอนนี้ราคาปีเนี่ยมาพิพิจได้ตอนนี้เนาะตุ้มไม่ติดเชียงยาวสาวเนี่ยด้วยล่ะไปรู้เชลเลยสมัยนู้นเราพารู้ทุกอย่างในเดือนตอนนี้เนี่ยเลยกูอยู่กับยาดิตอนนี้อภูนี่อีเว้ยอามันที่ยาสุราทั่วมาลาบุญยามานายงานอันนี้ท่าตอนนี้อภูนี่อีเว้ยล้วนเลยดาวเชาตุ้มตอนนี้อภูนี่อีเว้ยตุ้มล้วนนะดาวเชาอะไรอยู่ชนรุ่นเดียร์อารมณ์ว่าตรีทายามาพี่บ้านมีบ้านยี่กูมาหรือไม่เนาะตรีอังพวกนี้มาเดาเชาล้วนเนี่ยมีมานายกันยังเฉยเนี่ยมาไอ้เจ้าตัวอัศนันชิลาสุอัศนันลงว่าไม่ชิวกลีเรียตบอบเบาหนีไปเนาะปีนี้เนี่ยตอนสเลกูมาตอนไล่มาป่าวันจ่าได้กลีเรียอารมณ์ตบอบเบาหนีไอ้ที่อันนี้ทำอยู่เพื่อเดชเราได้จะเราเปียกจะมาเลยแกเดี๋ยวนี้อารามยังช่วยตรีนี้อยู่เปียวเนี่ยถึงมีมานายกันมาชิลีเดียจะไปสิกาวสิไม่เอาไรเนี่ยเจ้าเลยแต่จะเราเทพยศวาระเนาะวัดเปิดยี่เดลาชูบะกูตะลาบิลูรอถ้าตระหนจาวาระทีนี้อะรอเนาะอะรอสิสุราดีปีรุ่งสึกะမြန်မာနိုင်ငံပြည်တွင်းစึกะดิมายาများလိုက်တယ်ပရိယေတွေများတယ်เนาะบาริเสร็จผิดล่ะมั้ยสรว่าเฉิงก็တော့สกาပြောတော့ပါလိမ့်မယ်เนาะအခုဝါတက်ဖွဲ့တွေကလာချုပ်ဘက်ကိုတက်လာတယ်လို့ဒါကျွန်တော်တို့သတိကြရတယ်စစ်ဆိုတာမာယာများတယ်ပရိယေများတယ်ဘာတွေเสร็จผิดล่ะมั้ยสรว่าเฉิงก็สกาပြောတော့มาဖြစ်ပါတယ်เนาะအဲကျွန်တော်တို့လုံးဆက်ရှိတဲ့အလုပ်တွေဆက်လုပ်သွားပဲဖြတ်တန်းဆရာရှိတဲ့ကိစ္စတွေဖြတ်တန်းသွားမယ်เนาะမြန်မာနိုင်ငံမှာအခုတည်ရတဲ့သတင်းတွေကတော့မုတ်ကုတ်မြို့သိမ်းပွဲကတော့တော်တော်ကျန်းနေဆိုတဲ့သတင်းကိုကြားသိရပါတယ်အဲကျွန်တော်တို့ကသ
သူများတွေယုံနေတဲ့အချိန်မှာအတူတူယုံဖို့အတွက်လိုအပ်တယ်။သူများတွေကအတူတူဒီအာဏာရှင်တစုကိုတော်လှန်နေတဲ့အချိန်မှာအကောလောကယုံဖို့အတွက်လိုအပ်တယ်။နော်။အဲ့ဒါကြောင့်ဟိုသတိထားပါ။အားလုံးအတူတူကဆက်ပြီးတော့ပါယုံကြဆိုရှေးခီးဆက်ကြဆိုတိုက်တွန်းတဲ့အတူဒီနေ့မနက်ခင်း live ကို Facebook မှာရှင်းထားပါရယ်ဗျာ။ကျေးဇူးတင်ပါတယ်။